Google ရဲ့ developer တွေဟာလွန်ခဲ့တဲ့နှစ်များကတည်းကအသုံးပြုတွေပျော်ရွှင်ဖို့အတွက် trick လေးတွေဖန်တီးပေးခဲ့ကြပါတယ်။လက်ရှိအချိန်မှာအသုံးပြုလို့မရတော့တဲ့ trick တွေရှိသလိုအသုံးပြုလို့ရနေသေးတဲ့ fan trick လေးတွေလည်းရှိနေပါသေးတယ်။အဲ့ဒီထဲကမှစိတ်ဝင်စားစရာကောင်းသလိုပျော်စရာလည်းကောင်းတဲ့ fan trick 10 ခုအကြောင်းကိုဒီဗီဒီယိုမှာပြသပေးသွားပါမယ်။ကဲကျွန်တော်တို့အတူလိုက်ကြည့်ကြည့်အောင်။ Google ရဲ့ search bar မှာ PAC-MAN လို့ရိုက်ထည့်လိုက်ပါဒီမှာ play ကိုနှိပ်လိုက်ပါမယ် play ကိုနှိပ်လိုက်လို့ရှိရင်ဒီမှာ arrow key လေးကိုအသုံးပြုပြီးတော့ coin လေးကိုလိုက်စားတာပါနောက်တစ်ခုကတော့ flip a coin Google မှာ flip a coin ဆိုပြီးတော့ရလိုက်ပါဒီမှာခုမြင်နေရလေးကတော့ခေါင်းပတ်လည်တာပေါ့နော် flip again ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါဒါဆိုရင်ကောင်းပန်ခေါင်းပတ်လည်တာလေးပါ tic tac toe ဒါလေးကတော့ကျွန်တော်တို့ ਨੇ အငယ်လေးကရှင်းနေပြီးသား game လေးပါနော်အကြောင်းမှာဆိုလို့ရှိရင်ဆရာမတရားနဲ့တရားစောကြတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သူက level တွေရွေးလို့ရပါတယ်အဲတော့ easy ရနေပြီးတော့စစောကြည့်ပဲပေါ့နော်ဒီကောင်မှာ click လိုက်မယ် Google ကပြန်ပြီးတော့ဖြည့်ပေးတယ်အဲဆိုရင်နိုင်သွားပါပြီဒါ easy level ဒါဆိုရင် medium စောကြည့်မယ်ဝါ okay ဒါလေးကတော့ tic tac toe game လေးပါ okay နောက်တစ်ခုကတော့ solitaire ဆိုတဲ့ game လေးပါပဲ easy ကိုယူလိုက်မယ်ကျွန်တော်တို့ငယ်တော့ကွန်ပျူတာစပြီးတော့သုံးခါစားအများနဲ့ဆော့ကြတဲ့ game လေးပါလေနော် calculator ဆိုပြီးတော့ရလိုက်ပါဒီမှာဆိုလို့ရှိရင်ဒါ Google မှာပဲ scientific calculator ပေါ်လာမှာဖြစ်ပါတယ်Google မှာလည်းပဲ calculator သုံးလို့ရပါတယ်နောက်တစ်ခုကတော့ unit computer ဒါဆိုလို့ရှိရင်ကျွန်တော်တို့ length ဒါမီတာကနေပြီးတော့စင်တီမီတာကိုပြောင်းတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကီလိုမီတာကနေပြီးတော့ဒါဆိုရင်မီတာကိုပြောင်းမယ်ဒါဆိုရင်မီတာကနေပြီးတော့ကျွန်တော်တို့သုံးနေကြပေကိုပြောင်းမယ်ဒါက length ပေါ့လေပြီးလို့ရှိရင်ဒီမှာရွေးစရာတွေပါသေးတယ် area data transfer rate နေပြီး digital storage energy frequency အများကြီးပေါ့လေဒီမှာ volume time temperature ဒါအကုန်ကိုလိုအပ်တဲ့လို့ရှာလို့ရပါတယ်ဒါလေးကတော့ unit computer ပါနောက်တစ်ခုကမျိုးနှမျိုးရဲ့အကွာအဝေးပေါ့ distance distance between ဒါဆိုရင်ရန်ကုန် to မန္တလေးကြည့်လိုက်မယ်ဒီမှာဆိုလို့ရှိရင်ရန်ကုန်နဲ့မန္တလေးအကွာအဝေးကိုဒီမှာ map မှာလည်းပြထားတယ်ပေါ့လေနော်သူ့ရဲ့အကြာချိန်ဆိုလို့ရှိရင်9နာရီနဲ့38မိနစ်9နာရီခွဲကျော်ကျော်ပေါ့လေနော်မိုင်နဲ့ဆိုရင်338.8မိုင်နော်
ဘယ်ကနေဘယ်လိုသွားတဲ့ဟာကိုပြတာလဲဆိုတော့ရန်ကုန်မန္တလေးဒါမှမဟုတ်ရင်ရန်ကုန်နေပြီးတော့မန္တလေးအမြန်လမ်းမကြီးကနေပြီးတော့တိုင်းပြီးတော့ပြထားတာပေါ့လေနော်ဒါတော့မျိုးနှမျိုးရဲ့အကွာအဝေးကိုလွယ်တကူပဲကြည့်လို့ရတယ်ပေါ့လေနော်နောက်တစ်ခုပြောချင်တာကတော့ do a b a r b a r r e l r o l do a barrel ဆိုပြီးတော့ရိုက်ကြည့်မယ်ဆိုလို့ရှိရင်ဒီမှာဒီကလေးကိုနှိပ်လိုက်ပါမယ်ဒီမှာလုပ်လို့ရတဲ့ဟာလေးတွေလည်းရှိသေးတယ်နော်ဒီမှာ click ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဟောဒီဘက်က mouse လေးနဲ့တွားလိုက်လို့ရှိရင် mirror ဖြစ်သွားပါတော့ပြောင်းမယ်အောက်မှာငါးလေးတွေနဲ့ဟုတ်ပြီနောက်တစ်ခုဆက်သွားအောင် timer and stopwatch ဒါဆိုလို့ရှိရင် stopwatch ပေါ့နော်ဒီမှာ step ကိုနှိပ်လိုက်မယ်ဒါကတော့ timer and stopwatch ဖြစ်ပါတယ်Google မှာနေမယ်လွယ်တကူပဲသုံးလို့ရတယ်ပေါ့လေ timer တွေ stopwatch တွေကို Google search box ကနေပဲရိုက်ရှာပြီးတော့ခါကျတော့သုံးလို့ရပါတယ်နောက်ဆုံးတစ်ခုကကြတော့ I'm feeling lucky ပေါ့ဒီကောင်လေးကဘယ်လိုသုံးရလာလဲဆိုတော့ကျွန်တော်နမူနာပြမယ်နော်ဒါကတော့ Google space ဟုတ်ပြီဘေးမှာ Google space လို့ရိုက်ပြီးလို့ရှိရင်ဒီမှာ I'm feeling lucky ဆိုတဲ့ဟာလေးကိုနှိပ်ကြည့်လိုက်ပါမယ်ဟောဒါဆိုလို့ရှိရင်လုံးဝ Google ရဲ့စာမျက်နှာကြီးကလွင့်နေပါတော့နောက်တစ်ခါ Google gravity ဆိုပြီးတော့ရိုက်ကြည့်လိုက်မယ်ပြီးရင် feeling lucky လေး pattern လေးကိုနှိပ်လိုက်ပါgravity ဆွဲရကြမလို့ Google ရဲ့အောက်ကိုပြုတ်ကျသွားတာနော် Okay ဒါကတော့ Google ရဲ့ fan trick တွေကနေပြီးတော့ fan trick 10ခုအကြောင်းကိုဒါနမူနာအနေနဲ့ပြောပြပေးသွားတာဖြစ်ပါတယ်တကယ်ချင်းတို့လည်း like လုပ်ကြည့်ပါပြောကြလဲကောင်းတယ်လို့စိတ်ဝင်စားကြတယ်ကောင်းပါတယ်အားလုံးကျေးဇူးတင်ပါတယ်